ချစ်လို့ပါထွက်မသွားလိုက်နဲ့မောင်ယူလေးမယ်အရင်လိုပြန်ပြီးချစ်ကြမယ်မာကိုတန်ဖိုးထားပါမယ်ခွင့်လွတ်ပေးဖို့တောင်းပန်ချင်ပါတယ်အသက်ကွယ်နေသူကိုကွယ်ဘသူများအားပေးမှလဲဘယ်လိုပဲပုံကြောင့်ရဲ့မောင်ကိုပြစ်သွားတာလဲမကြိုက်တာရှိရင်မောင်ကိုပြောပါကွယ်မောင်ကိုယ်တိုင်ပြုတ်ပြင်မယ်မောင်